တပတ်ဆိုင်အောင်လေဦးကျော်ဘွေးမယူဒါကလေးတွေမာမာရွင်းစွာနဲ့ဒါဒါဟိုဘူးမသိဘာမသိနဲ့တေချာမစစ်ဆေးပဲနဲ့ပေါ့နော်မာရွင်းစွာပဲကောက်ချက်ချခဲ့မိတယ်သူတို့အမားပေါ်မှာသူတို့အပြည့်အဝတာဝန်ယူမှုတာဝန်ခံမှုရှိစွာနဲ့တိတ်ခါတမဒီအပြည့်နဲ့သူတို့တိတ်ခါရှိစွာနဲ့ဖြည့်ရှင်းပေးလာတယ်ဖြည့်ရှင်းပေးလာတဲ့ပုံမှာတစ်ဖက်စိန်ဆိုင်ရဲ့ပိုင်ရှင်တွေကိုလည်းဦးကျော်အယမ်းကျေးဇူးတင်တယ်ဆက်လက်ပြီးတော့အောင်မြင်ပါစေလို့လည်းမေတ္တာပို့သတယ်ပြောရမယ်ဆိုလို့ရှိရင်ဦးကျော်အနေနဲ့ဟိုဒီမနေ့ကပေါ့နော်မနေ့ကဒီဦးကျော်လည်းပြပောက်ရောက်နေတာရောက်နေစဉ်ချိန်တွင်းမှာဦးကျော်ကရုံကတာဝန်ရှိတဲ့လူတွေဦးကျော်ဆက်သွယ်လာတယ်ဆက်သွယ်လာပြီးတော့မှ line ပေါ်မှာတအားကိုကြက်တွေထားနေတယ်အဲ့ချိန်မှာပဲတက်တက်ဆက်ဆက်မမေ့စရင်သူ live လေးလွှင့်နေတဲ့အချိန်တက်တက်ဆက်ဆက်ဒါဦးကျော်တို့ဒါမာရွင်းနဲ့ဆွဆွဲမှုတွေပေါ့နော်အဲ့တော့နဲ့ဦးကျော်တို့ကိုဒါဟိုဦးကျော်တို့ရဲ့ဂုံတိတ်ခါဒီနော်23နှစ်တာကာလပတ်လုံးမှာယက်တီခဲ့တဲ့တိတ်ခါတမာတိပေါ့နော်ကိုကျင့်သီလတမာတိပေါ့နော်နောက်ဦးကျော်တို့ရဲ့တိတ်ခါတရားကိုထိပါတဲ့ပြောဆိုတဲ့အတုံးနှုံးနေပေါ့နော်နဲ့အများကြီးတုံးနှုံးပြီးတော့မှညံ့ညမ်းစွာရိုင်းပြစွာနဲ့ပြောဆိုဆက်ဆံသွားတာတွေကိုဦးကျော်တို့ဒါစိတ်မကောင်းစွာနဲ့ပဲတွေ့မြင်ရတယ်နောက်ပြီးတော့အဲ့မှာဘာထူးခြားမှုတစ်ခုတွေ့ခဲ့လဲဆိုလို့ရှိရင်မြန်မာနိုင်ငံရဲ့အလုံးအင်တာမနာမည်ကြီးတဲ့အထင်ကရစိန်ဆိုင်ကြီးတစ်ခုရဲ့နာမည်ကိုခွင့်ပြုချက်တစုံတရာရယူခြင်းမရှိဘဲနဲ့ဦးကျော်တို့လက်ကီတိုင်းမောင်းကဝယ်ယူထားတဲ့ဒီကတ်စတမာပေါ့နော်ခွင့်ပြုမိန့်တစုံတရာရယူခြင်းမရှိဘဲနဲ့မြန်မာနိုင်ငံရဲ့အထင်ကရနာမည်ကြီးစိန်ဆိုင်ကြီးရဲ့နမည်နဲ့ဂုံတည်င်းကိုထိခိုက်အောင်ဒါမဟုတ်မမှန်လောက်ကြံလီစေပြီးတော့မှပြောသွားတာတွေလည်းတွေ့ရတယ်ဒီနမည်ကြီးစိတ်ဆိုင်မှာသွားပြီးတော့မှစိတ်စစ်ချက်တွေသွားထုတ်တယ်တို့စစ်ဆေးမှုတွေကိုသွားပြီးတော့မှခံယူတယ်တို့ဆိုပြီးတော့မှဒါတစ်ဖက်ဆိုင်တဲ့ဥကျော်တို့နဲ့ကိုဒါရန်တိုက်ပေးတဲ့ပုံစံမျိုးတွေဖန်တီးထားတာတွေလည်းတွေ့ရတယ်ဒါမဲ့ဥကျော်တို့ကလူကြီးလူကောင်းပိတစွာနဲ့ပဲဒါအေးစစ်စစ်ပဲရင်ဆိုင်ပြီးတော့မှဖြစ်ရှင်းသွားတယ်အမှန်တရားအထွတ်တော်ဥကျော်တို့လုံးဝနောက်ဆုံးမှမဟုတ်ဘူးကိုယ့်ရဲ့ကိုကျင့်သီလတမာတိကိုယ့်ရဲ့တိတ်ခါတရားကိုယ့်ရဲ့အောင်မြင်နေတဲ့ဂုံပုတ်ဆိုတာကမိနစ်ပိုင်းအတွင်းမှာထိခိုက်ကြဆင်းမှုမခံနိုင်သလိုမိနစ်ပိုင်းအတွင်းမှာလည်းဥကျော်ရဲ့အောင်မြင်မှုဟာဖြစ်လာခဲ့တာမဟုတ်ပါဘူး23နှစ်တာကာလပတ်လုံးခက်ပင်ပင်ပန်းပန်းနဲ့နေမနာညမအားမလျှော်သောဇွဲလုံးလာတွေနဲ့ဒါစိန်ချစ်သူယန္တနာချစ်သူမိဘပြည်သူတွေရဲ့အတိမတ်ပြုတ်ပေးမှုကြောင့်ဒီလိုမျိုးနေရာတစ်ခုကိုရောက်ရှိလာခြင်းသာဖြစ်တယ်။အဲ့ဒီနမေတော့ဥကျော်အထီးကိုက်မခံနိုင်ဘူး။စဉ်းစားကြည့်ကြပါ။ဥကျော်တို့စိန်ဆိုင်ကိုအတုရောင်းနေဆိုပြီးတော့မှဆွဆွဲတုံုံပြောဆိုသွားတာတွေရှိတယ်အဲ့တော့ဥကျော်တို့ကဘာမှမနေ့ကတနေ့ကုန်လုံးဘာမှဥကျော်ကိုတိုင်ဘာမှဥကျော်မဖြစ်ရှင်းဘူးအေးစစ်စစ်ပဲတိတ်ခါတမာတိရှိစွာနဲ့ပဲဥကျော်စောင့်ခဲ့တယ်တစ်ဖက်စိန်ဆိုင်ကြီးရဲ့နာမည်ကိုတုံုံသွားတာဟုတ်အဲ့တော့ဥကျော်ယုံကြည်ပါတယ်ကိုလည်းမဟုတ်တာမလုပ်ထားဘူးဆိုတော့ယုံကြည်မှုအပြည့်အဝရှိတယ်လို့ဒီကစတမာတုံးတုံးသွားတဲ့မြန်မာပြည်ရဲ့အထင်ကရနာမည်ကြီးစိန်ဆိုင်ကလည်းဒီလိုမျိုးလုံမှာမဟုတ်ဘူးနော်တစ်ဖက်ကဂုံတိတ်ခါတိကိတ်ကြဆင်းစီမဲ့အပြုတ်မှုတွေလုံမှာမဟုတ်ဘူးဆိုတဲ့ယုံကြည်ချက်အပြည့်နဲ့ဥကျော်စိတ်ရှိရှိနဲ့ပဲတိခတ်ဆောင်ဆိုင်ခဲ့တယ်ကံအကြောင်းတိုက်ဆိုင်စွာနဲ့ပဲမိတ်ဆွေတယောက်ရဲ့ကူညီပေးမှုကြောင့်ပေါ့နော်တဖက်ကစိန်ဆိုင်နေနဲ့လဲဥကျော်အဆက်အသွယ်ရခဲ့တယ်။တဖက်ကကစတမာဆွဆွဲခဲ့တယ်လို့မျိုးတဖက်ကကစတမာကဥကျော်တို့စီကဝယ်ထားတဲ့ဆေးရအတုပါဆိုပြီးတော့မှအဲ့ဒီနာမည်ကြီးစိန်ဆိုင်မှာသွားစစ်တယ်။အ
အဲ့နံပါတ်ကြီးစိမ့်ဆိုင်ရအတုလို့မှတ်ချက်ပေးတယ်စာတီဖိကိတ်တွေထုတ်ပေးတယ်နော်ဆိုပြီးတော့မှမဟုတ်မမှန်လောက်ကြံလီစေပြီးတော့မှတစ်ဖက်စိမ့်ဆိုင်ရဲ့နာမည်တွေကိုလည်းအသုံးပြုပြီးတော့မှဆိုရှယ်မီဒီယာပေါ်မှာဥကျော်တို့စိမ့်ဆိုင်ရဲ့ဂုဏ်သိက္ခာထိခိုက်ထိပါကြဆင်းအောင်အမျိုးမျိုးလောက်ကြံလီစေပြီးတော့မှရေးသားတယ်ဆိုတော့စဉ်းစားကြည့်ကြလေဥကျော်တို့ကစတမာတွေတောင်းတဲ့တိန်းနဲ့ချီတဲ့ကစတမာတွေရင်ထဲမှာဘလို့ခံစားသွားရမလဲဥကျော်တို့ပေါ်မှာယုံကြည်မှုနဲ့ငွေပေးပြီးဝယ်ထားတာလေအဲ့ဒီပစ္စည်းတွေအတူဖြစ်နေတယ်ဆိုတော့တို့စိတ်ထဲမှာဘယ်လိုခံစားရမလဲသူ့ရဲ့လုပ်ရက်ကအဲ့လိုမျိုးဖြစ်သွားတဲ့အတွက်ဥကျော်လုံးဝခွင့်မလွတ်ဘူးဒီစိန်ဆိုင်ကိုတော့အယမ်းကျေစုတင်တယ်ဘာဖြစ်လို့လဲဆိုတော့အခုအမှုမှန်ပေါ်ပေါက်လာတယ်တို့စိန်ဆိုင်ကတာဝန်ရှိတဲ့ကလေးလေးတွေရဲ့ဒါမာယွင်းနဲ့မတ်ချက်ပေးမှုတွေတစုံတရာဆုံးဖြတ်ချက်ဆုံးဖြတ်ချက်ချလိုက်တာပေါ့နော်မာယွင်းနဲ့မတ်ချက်တစ်ခုအနေနဲ့ဒါပေးလိုက်တဲ့ဥစ္စာလေးတွေသူတို့ရဲ့အတွေ့အကြုံနှဲပါမှုလေးတွေဒါလူဆိုတာမားတက်တယ်နော်မားတက်တယ်ဒါဥကျော်တို့စီမှာလည်းကလေးတွေရှိတာပဲတခါတလေဝန်ထမ်းအစ်တတွေကဟိုဘယ်လိုပြောမလဲဆိုတော့ဟိုစီနီယာဝန်ထမ်းတွေနားတဲ့အချိန်မှာအားကြောင့်ဥကျော်တို့ကုမ္ပဏီမှာအများအားပြောတယ်စီနီယာနဲ့ဂျူနီယာနဲ့ဟိုနားလို့ရှိရင်ဟိုဘယ်လိုပြောမလဲစီနီယာတွေအကုန်လုံးနားပြီးတော့မှဂျူနီယာတွေပဲကြံနေရက်လည်းမဖြစ်ရလေအောင်စီနီယာနဲ့ဂျူနီယာနဲ့မျှပြီးနားကြဖို့ပြောတယ်။အများအားရုံးမှာကွာပြောရမယ်ဆိုလို့ရှိရင်စီနီယာနဲ့ဂျူနီယာတယောက်မို့တယောက်ကတော့တာဝန်ယူဖြည့်ရှင်းပေးဖို့ရှိကိုရှိရမယ်ဆိုတဲ့ပုံစံမျိုးဥကျော်တို့လုပ်ထားတယ်။ဟိုအတွေ့အကြုံတွေသင်ခန်းစာတွေလည်းဘဝမှာအများအားရခဲ့တယ်။မန်နေတာအောင်မားတယ်ပြောလေ customer right ပဲ။ပြောပိုင်ခွင့်ရှိတယ်။သူတို့ကဒါဆုံးဖြတ်ချက်ပဲနော်။အဲ့တော့ဥကျော်ပထမအချိန်တော့လည်းဖြည့်ရှင်းမလို့ဒါပေမဲ့မဖြည့်ရှင်းတော့ပါဘူး။ဒါကိုအတူရောက်လာတာမှမဟုတ်တာကိုစီကိုဒီပစ္စည်းရောက်တဲ့အချိန်မှာကိုတိုင်စစ်တယ်ဦးကျော်23နှစ်တာအတွေ့အကြုံနဲ့ဦးကျော်မမလူတင်ပြီးတော့လဲပစ္စည်းကိုစစ်ကြည့်တယ်ဆေးရုပ်ကလော်ထုတ်ပြီးတော့မှလဲမမလူထပ်တင်တယ်ထပ်စစ်တင်တယ်ဆက်တင်တယ်လဲဦးကျော်အစစ်စစ်စမ်းတက်တယ်အတူမဟုတ်ဘူးဆိုတော့ဦးကျော်ဒီပစ္စည်းကိုပြန်တက်လိုက်တယ်တက်ပြီးတော့ဒီပစ္စည်းတစ်ခုရောင်းဖို့ဆိုတာဦးကျော်တို့လက်ကီတိုင်းပေါ်မှာဒါရက်ပိုင်းလောက်ပဲကြာတယ်ရောင်းချင်ရင်လွယ်လွယ်လေးပဲဒါပေမဲ့မရောင်းဘူးဒီပစ္စည်းကိုအမတ်တရအနေနဲ့တင်ထားတာဘာဖြစ်လို့လဲဆိုတော့အတူလို့ပြောလာရင်ဖြည့်ရှင်းလို့ရအောင်တူလားစစ်လားသိအောင်တမင်တကာတင်ထားတာဒီပစ္စည်းကိုအဲ့တော့ကလည်းဥကျော်ပြောတယ်ပစ္စည်းတွေဥကျော်စီကဝယ်ထားတာတွေဥကျော်တို့ပုံမှန်တန်တရားရှိရင်ကြိုက်တဲ့နေရာမှာသွားစစ်ဒို့မို့ပြန်လာတွင်းလိုက်ဘာလို့မစစ်ဆေးခဲ့တာလဲဝယ်ထားတဲ့ပစ္စည်းတွေကိုအခုကျမှတိတိချာချာရွေချက်ရှိရှိနဲ့ဘာကြောင့်ဒီလိုတွေဖန်တီးရတာလဲဘာရွေချက်ရှိလို့လဲတယောက်နဲ့တယောက်ရန်သူတွေလည်းမဟုတ်ကိုခင်လို့မင်လို့မိတ်ဆွေတယောက်လို့တာမိုးထားလို့ယုံကြည်လို့ကိုယ်ဆိုင်ရာပစ္စည်းတွေလည်းဝယ်ထားတယ်ကွာ။ဘာဖြစ်လို့ဒီလိုမျိုးခဏခဏပြဿနာတွေရှာနေတာလဲ။ဥကျော်နားမလည်နိုင်ဘူး။ဥကျော်တို့လည်းကြောက်တယ်။ဒီလိုအငင်းပွားဝယ်ရာပြဿနာတွေဖြစ်လာရင်ဆိုင်ရဲ့တိတ်ခါလည်းအရန်ကြဆင်းတယ်။ကိုဘလောက်ပဲမမှန်အများအမြင်မှာတမျိုးထင်သွားမှာအရန်ကြောက်တယ်။အများနဲ့အလုပ်လုပ်ရတာ။ကိုကတယောက်တည်းလीဆိုတော့အရန်လည်းအားငယ်မိတယ်စိတ်လည်းတော်တော်မကောင်းဘူး။အဲ့တော့ဥကျော်အနေနဲ့ဒါဖျားသခင်ကိုလည်းအများကြီးကျေးဇူးတင်တယ်ဒီနေ့ဒီလိုမျိုးအမှန်တရားတွေပေါ်ပေါက်လာတယ်တပတ်ကဆိုင်ရမာရင်းစာကောက်ချက်ချခဲ့မိတဲ့အတွက်လည်းသူတို့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ပြန်လည်ပြီးတော့မှဂျင်းတ်အောင်ဖြည့်ရှင်းပေးတဲ့အတွက်ကျွန်တော်ဂျင်းတ်လာမင်းတော့ကျွန်တော်အပြည့်ဝဂျင်းတ်တယ်ဒါပေမဲ့ကျွန်တော်ကိုမဟုတ်တန်တရားတွေဆွဆွဲပြီးတော့မှပုတ်ခတ်ပြီးတော့မှကျွန်တော်ကိုနှီးမျိုးစုံနဲ့เนาะဒီလိုမျိုးကျွန်တော်ကိုအောက်တန်းကျစွာနဲ့ကျွန်တော်တို့ကိုဒီရေးသားနေတဲ့စော်ကားနေတဲ့တောက်လျှောက်တရဆက်မနေ့ကညအထိရောဒီနေ့မနေ့ထိရောတောက်လျှောက်လုံနေတယ်ကျွန်တော်တို့သူရဲ့ page ကနေပြမအမပုံနေပါတင်ပြီးတော့အမဟိုဟိုဟာဗလဲလုံးဝပြောတဲ့စကားတွေကလုံးဝအတန်ဖိုင်နေပုံနေနော်စာတွေအမျိုးမျိုးလုတ်တယ်အဲ့တော့ကျွန်တော်တို့ကတော့ဒါကပြန်လဲပြီးတော့မှတုတ်ပြန်လို့ရတယ်အဲ့ဒီအတွက်လဲဒါကဗာလဲဆိုတော့လွန်သွားပြီအချိန်ချိန်လုတ်တာဒါကတခါတလေကျတော့ customer ပဲနော်အတွေ့အကြုံမရှိတဲ့ customer တော့ထူပူပြီးတော့လုတ်လိုက်တယ်နော်မယူရဲပဲနဲ့ဖြစ်သွားတယ်အဲ့ဒါကိုကနားလဲရွေချက်ရှိရှိနဲ့အကွက်ချပြီးတော့မှတမင်တကာလောက်ကြံပြီးတော့ဒီလိုမျိုးအမြဲတမ်းလုံနေရတော့ဥကျော်တို့လည်းလက်ပိုက်ကြည့်နေမှာမဟုတ်ဘူးဒါကအမှုမှန်ပေါ်ပေါက်တိုင်အောင်ဥကျော်လုံးဝနောက်မဆုတ်ဘဲနဲ့ဆက်လက်ပြီးတော့မှရင်ဆိုင်ဖြည့်ရှင်းသွားမယ်လို့ဥကျော်အနေနဲ့ဒါပြောကြချင်ပါတယ်ဒီအတွက်လည်းဒါဒီနေ့ဥကျော်ကိုအင်တာဗျူးလာရောက်လုပ်ပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်နောက်ပြီးတော့အမပြောပြမယ်ပထမတစ်ခေါက်ဖြစ်တော့လည်းပေါ့နော်အဲ့ဒါအမကပေါ့နော်ဟိုဥကျော်ကတော့မရဘူးအဆုံးတိသူဟာလုပ်မယ်ဒါပေမဲ့အမကသူ့ဖြောင်းပြပါအမတို့လည်းအဲ့ချိန်ကခရီးရောက်နေတော့ပေါ့နော်ဟိုဒီဥစ္စာကိုရဒါလုတ်ပေးလိုက်ပါဆိုပြောဒါပေမဲ့ကျမရဲ့ဂျာကြီးကျွန်တော်ကပြောတယ်မလုတ်ပေးနိုင်ဘူးကိုအတူရောင်းထားတာမှမဟုတ်တာပတ်စနစ်ဒါကကိုက
တဲကတ်ထားတာလေအရောအတွက်လက်ခဆိုတာအတိုင်းတာတစ်ခုတစ်ခုပေးထားတာလေကျွန်တော်ပြောတာကျွန်တော်ပစ္စည်းကိုဝယ်သွားပြီးတော့မှပတ်စံအနှုတ်မခံမဲနဲ့ရာဂိုင်တို့အနှုတ်မခံမဲနဲ့ဒီတိုင်းပြန်ပေးဖို့ဒီလိုမျိုးဖန်တီးလို့ဘယ်ရမလဲကျွန်တော်ပြောတာကောင်းကောင်းမွန်မွန်ပြောပြခင်မင်းနေတာပဲဦးကျော်ရဲ့ဒီတခါတော့မနှုတ်ပါနဲ့ကျွန်မလည်းပစ္စည်းတွေအများကြီးဝယ်ယူအားပေးထားတာပဲအဲ့ဒီစကားလေးတစ်ခွန်းနဲ့တင်ဦးကျော်တို့မရိုင်းဘူးအစီအပြေအောင်အကုန်လုံးလှုပ်ပေးတယ်တချို့ကစတမာတွေဆိုရင်လဲကျွန်တော် VIP ကစတမာတွေဆိုလဲဦးကျော်တို့အစီအပြေအောင်လှုပ်ပေးလိုက်တယ်ဆိုတော့အဲ့လိုမျိုးမဟုတ်ဘူးတခါလာလဲအတုတခါလာလဲအတုဆိုတော့ရောင်းထားတာဒီတယောက်တည်းကိုရောင်းထားတာမဟုတ်ဘူးကျွန်တော်တနိုင်ငံလုံးကိုရောင်းထားတာတောင်းနဲ့သိန်းနဲ့ချီပြီးရောင်းထားတာအတုရောင်းထားတယ်ဆိုရင်ဟိုနေရာလဲအတုတွေပေါ်လာမယ်ဒီနေရာလဲအတုတွေပေါ်လာမယ်ကျွန်တော်ပြောတာကြာကြာရက်တီလို့မရဘူးကျွန်တော်အဲ့တော့ဒီနေ့ဒီချိန်ထိဘာလို့ကျွန်တော်တို့သိခါတမာတိရှိစွာနဲ့ရက်တီနိုင်လဲဆိုတော့အစ်စ်တွေရောင်းထားလို့ရက်တီနိုင်တာအတုတွေရောင်းထားရင်ကျွန်တော်ပြောတာမရက်တီနိုင်ဘူးစိန်တော်မှကိုရောင်းထားတဲ့ပစ္စည်းတွေမှာအမြဲတမ်းဥကြော်ပြောတဲ့အဆုတ်ပလုတ်တွေဘယ်တော့မှမရောင်းဘူး VSSI quality quality ကောင်းကောင်းလေးပဲရောင်းနေတန်ရတန်ကြီးယူပြီးတော့ရောင်းထားတာဘယ်မှာပဲစစ်စစ်လိုက်ခဲ့မယ်အစ်စ်စစ်ခံနိုင်တယ်ဒီထက်ကျွန်တော်မှရှင်းပြစရာဘာမှမရှိတော့ဘူးကျွန်တော်ကိုတိတ်ခါထိခိုက်ကြဆင်းအောင်လုပ်တဲ့လူတွေကိုလည်းကျွန်တော်အများကြီးကျေးဇူးတင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကမဟုတ်မမှန်လုပ်ထားရင်ဒီနေ့ကျွန်တော်ဒီလိုမျိုးထွက်ပြီးတော့မှကျွန်တော်ရှင်းရစရာအကြောင်းမရှိဘူး။အဲ့တော့ဒါကျွန်တော်ကိုနာမည်ဂုံတရင်ပို့ပြီးတော့မှနော်ကြီးပွားတိုးတက်အောင်လုပ်ပေးတယ်လို့ပဲကျွန်တော်မေတ္တာစိတ်လေးနဲ့ပဲကျွန်တော်ဖြေသိမ့်လိုက်ပါမယ်လို့ကျွန်တော်အနေနဲ့အားလုံးကိုပြောကြချင်ပါတယ်။ဓမ္မတစ်ခုပြောပြမယ်နော်။ဒီဥစ္စာဒီပထမတစ်ခေါက်တော့အမားတို့ဒီသူနဲ့ဖုန်းပြောထားတဲ့ recording ရှိတယ်။အဲ့ဒီ recording မှာဗာပြောလဲဆိုတော့ခုလိုမျိုးပြန်ပြီးတော့အကုန်လုံးပြန်ပြီးတော့ပတ်စံအံပေးလိုက်တာဒီအမားတို့ရဲ့မှားရွင်းတဲ့ဥစ္စာကြောင့်မဟုတ်ဘူး။ရေရှည်ဟိုကစမာကိုကစမာကိုတန်ဖိုးထားလို့ရေရှည်တန်ဖိုးလက်တွဲကျင်လို့အံပေးလိုက်တဲ့အတန်ဖိုင်အမားတို့မှာရှိပါတယ်။အမားရဲ့ဂျာကြီးကအဲ့ဒါကိုတိတိကျကျအဲ့လိုမျိုးပြောထားတဲ့ဟာရှိအမတို့ဒီ customer ကိုဘလောက်ပဲကို့ဖို့ပြဿနာရှာနေပါစေအရန်တန်မိုးထားတယ်အမတို့တို့ customer ဒီဖရဲသခင်လိုပဲဆိုတော့အားလုံးအမကအခုလိုမျိုးဖြစ်သွားတဲ့အတွက်လည်းအမတောင်းပန်ပါတယ်ပြီးတော့တစ်ဖက်ကစိန်ဆိုင်ကြီးကိုလည်းအခုလိုမျိုးပေါ့နော်အမှန်တရားကိုဖြေရှင်းပေးတဲ့အတွက်ကိုလည်းအများကြီးကျေးဇူးတင်ပါတယ်အင်းညီမလေးကိုလည်းအမကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အမတို့ဒီတိတ်ခါဒီအမရဲ့တိတ်ခါဒီအမတို့ရဲ့တိတ်ခါဒီနံပါတ်၁ပါအမတို့ဒီထမင်းတလုတ်အတွက်နဲ့ကလင်ကြည့်မလုပ်ပါဘူး။နောက်ပြီးတော့အမတို့ဒီလူဘွားတူတူလေးပါတဘွားဆန်ဒီဘရောမမလုပ်ဘူး။အဲ့တော့ချစ်တဲ့အချစ်တွေအရန်တော့ချစ်ကြတယ်အမကိုဟိုမက်ဆင်ဂျာရောဖုန်းဆက်ပြီးတော့မနက်ထက်အမဖုန်းတွေတောက်လျှောက်ဖြေနေရတယ်။မက်ဆင်ဂျာကလည်းတောက်လျှောက်လာပြောနေတယ်။အမကဘာပြောလဲဆိုတော့ညီမလေးဒီလိုဖြေနော်ဒီလိုလုပ်နော်အကုန်လုံးကအကြံဉာဏ်တွေအကုန်လာပေးကြတယ်။အမတို့ကတီးပြီးသားဒါဘယ်လိုလဲဆိုတော့တီးပြီးသားဆိုတော့အဲ့လိုမျိုးပြောပြတဲ့တယောက်တူတယောက်ချင်းစီတူရန်ကိုလည်းအမကကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးရေယုံကြည်ကြည်နဲ့အမကိုပေါ့နော်ဟိုဖေးမဘရောဟိုကလုတ်ပေးတဲ့အတွက်လည်းအမကျေးဇူးအများအမဆိုညတညလုံးမအိပ်ပါဘူးဘာဖြစ်လို့ဆိုအမရဲ့တိတ်ခါတွေအခုလိုမျိုးဖြစ်သွားတဲ့အတွက်ဒါအမရဲ့တိတ်ခါအရန်ထိပါနောက်ပြီးတော့အမကိုပြောထားတဲ့ဟာတွေလည်းရားစရာမရှိပါဘူးတင်ထားတဲ့ဟာတွေပေါ့နော်အမကိုရိုင်းပြစွာဆဲဆိုထားတဲ့ဟာတွေအတွက်လည်းအမအဆုံးထိတိုက်ပွဲပေါ်မှာပါအမတောင်းယူဖြစ်ချင်းပြရလိမ့်မယ်တိတ်ခနဲ့ပတ်သက်ကျွန်တော်တို့မှာတက်တဲ့အထောက်ထားတွေအများကြီးရှိတယ်ကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့ကိုယ့်ရဲ့ customer ကျေးဇူးရှင်ထမင်းရှင်ပါနော်ဘယ်လိုပဲကိုမလုတ်ချင်ဘူးဒါပေမဲ့အမှန်တရားမလုတ်ဘူးဆိုရင်ဒါအမှန်တရားကပေါ်ပေါက်လာမှာမဟုတ်ကိုအတုရောင်းထားတယ်လို့တော့အထင်မခံနိုင်ဘူးအတုလည်းတစ်ခါမှကျွန်တော်ဘဝမှာအတုရောင်းမယ်ဆိုတော့စိတ်ကူးလည်းမရှိခဲ့ဘူးကျွန်တော်ဘဝမှာဘာဖြစ်လို့လဲဆိုတော့ customer ကတန်ရတန်ကြီးပေးပြီးဝယ်တာလေအစစ်ဖို့ပေးပြီးဝယ်တာလေအတုဖို့ပေးပြီးဝယ်တာမှမဟုတ်တာကျွန်တော်တို့စိတ်ကူးထဲမှာတော့ကျွန်တော်တို့မထည့်ထားဘူးနောက်ပြီးတော့စဉ်းစားကြည့်ဗျာကျွန်တော်တို့အတုရောင်းနေဆိုတော့ကစတမာတွေတောင်းနေသိနေချီပြီးတော့အနေနဲ့အရရမှာရှိတယ်ကျွန်တော်တို့တလောက်ဈေးအောင်ပွဲတော်တွေတောက်လျှောက်သွားနေတယ်ကစတမာရဲ့အမြင်မှာဘလို့ဖြစ်သွားမလဲသူရည်ရွယ်ချက်ရှိရတော့လကောင်းသူ့မှာရည်ရွယ်ချက်မဲ့စွာနဲ့သူ့အနေနဲ့ဒါမတော်တဆပဲဖြစ်ဖြစ်နော်ဟိုစိတ်ယူပေါက်လို့ပဲဖြစ်ဖြစ်စိတ်ကူးပေါက်လို့ပဲဖြစ်ဖြစ်ဘလို့ရည်ရွယ်ချက်နဲ့ပဲလှုပ်လိုက်လှုပ်လိုက်ကျွန်တော်တို့ခန်းစားကြရတာကျွန်တော်တို့နေရာမှာဝင်ပြီးခန်းစားကြည့်လေကျွန်တော်ကစတမာတွေဘလို့ထင်သွားမလဲကျွန်တော်ပြောတာအဲ့အတွက်လည်းကျွန်တော်တို့လုံးဝနောက်မဆုတ်ဘူးကျွန်တော်တို့ကစိန်အစ်စ်ရောင်းတဲ့ဆိုင်ကြိုက်တယ်လို့စစ်ဆေးနိုင်တယ်ဝယ်ထားတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ဘာမှစိုးရင်ပူပန်စရာမရှိဘူးဆက်လက်ပြီးတော့လည်းကျွန်တော်တို့ဒီအမှန်တရားပေါ်ပေါက်ဒီအထီကိုကျွန်တော်တို့ဆက်လက်ပြီးတော့မှလည်းလုတ်ဆရာရှိတာတွေကိုဆက်လက်လုတ်ဖို့လည်းကျွန်တော်တို့အစွမ်းကုန်ပြင်ဆင်နေပါတယ်ခင်ဗျအဲ့ဒါလေးတော့ဒါမင်္ဂလာသတင်းကောင်းပါပါတယ်စိန်ချစ်သူရန်နာချစ်သူတွေအားလုံးမိဘပြည်သူတွေအားလုံးစိတ်အနှောက်ရှက်ဖြစ်သွားတယ်ပူပင်တော့ကတွေဖြစ်သွားတယ်စိုးရင်ကြောင်းကြမှုတွေတစုံတရာဖြစ်ပေါ်တယ်ဆိုရင်လည်းဥကျော်အနုညွတ်တောင်းမှန်တယ်ဘာမှစိုးရင်ပူပင်စရာမရှိတော့ဘူးအားလုံးဥကျော်တို့ဒါတရားနီလန်းကြစွာနဲ့မမှန်ကန်ကန်ဥကျော်ဘက်ကလည်းဖြည့်ရှင်းတယ်တစ်ဖက်က
ဒါဝန်ထမ်းကလေးလေးတွေတစ်ဖက်စိတ်ဆိုင်ရဲ့ဝန်ထမ်းကလေးလေးတွေရဲ့မာယွန်းနဲ့ကောက်ချက်ချတဲ့ဒီဆုံးဖြတ်ချက်တခုပေါ်မှာလဲတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဖြည့်ရှင်းပေးတဲ့အတွက်ဥကြုံအနေနဲ့လဲဒါထက်ခါတလဲလဲဒါကျေးဇူးတင်ကြောင်းလဲဥကြုံအနေနဲ့ဒါကြောချလို့ပါတယ်လို့ဒါယင်းနဲ့ဥကြုံဒါစိတ်ထဲရတာတကယ်အမှန်တရားတွေကိုဒါဒီနေ့ထုတ်ဖော်ပြသခွင့်ရတဲ့အတွက်လဲအများကြီးကျေးဇူးတင်ပါတယ်